တိုက်ဆက်ပဋ္ဌာန်းဆက်ငကားဆက်များဟာမိမိဘဝမှာကြီးပွားချမ်းသာခြင်းရဲ့အရာတဲ့အဆောင်မစားပါနဲ့အထူးသတိပြုပါတောက်ကြချိုကိုဖျက်ဆီးဖြစ်တယ်လို့ပါမိမိအိတ်ခမ်းတဲ့အရာအမြဲတမ်းတန့်ရှင်းသက်ရောက်အောင်ထားပါအပြောဆိုအနေထိုင်ကအစာခရီးဆိုင်သင့်ပြီးနောက်တစ်ခုကအကြောင်းမရှိဘဲညနေဆောင်ချိန်ပုတ်ချိန်နေမှာအိတ်ဆက်တာနဲ့မှေးဆက်တာနဲ့လုံးဝမလုပ်ပါနဲ့အထူးသတိထားရမှာပါသင်ကအဲ့ဒီအချိန်တွေမှာအိတ်လေးရှိတာနဲ့အမျှစိတ်တွေမကြည်လင်တော့ဘူးဗျ။နဂါးတိုက်ဆက်များဟာဆိုရင်ကိုရောင်ကိုဝါဖုန်းတို့မှေးမိန်လာပြီးမိမိအဆောင်နဲ့ခွာသွားလို့မကြခင်ဘာလို့လို့အဆင်ပြေခြင်းမရှိပဲကံတွေစိုးလာတယ်။ကံတွေစိုးလာတော့ဘာဖြစ်လဲ။ငါ့ကိုတိုက်ကလည်းမဆောင်ရှောက်ပါဘူးဆိုပြီးတိုက်ကိုတော့ပြန်ပြီးပြမားစော်ခါတာလည်းရှိတယ်။ပြမားစော်ကတော့ဘာဖြစ်လဲ။ပို့ပြီးစိုးတယ်။ဒီလိုနဲ့ပဲကိုဟာတိုက်ကနေပြီးတော့လူဘဝလူလောကကိုရောက်လာတယ်။ဒါပေမဲ့ကိုယ့်ရဲ့ကံစားတာဟာမကောင်းညံ့တော့လူဘဝမှာဘာသာသာသနာအကျိုးကိုမဆောင်ရွက်နိုင်ပဲနဲ့နောက်ဆုံးပေလိုတဲ့အခါမှာတိုက်ကိုပြန်ရတယ်။တိုက်ကိုပြန်ရတဲ့အခါမှာလဲကိုဟာလူဘဝမှာဘာမှမလုပ်နိုင်ခဲ့တဲ့အတွက်ကြောင့်တိုက်မှာလဲတကူအရှိန်မှမရပဲမူလအတိုင်းဒုံရင်ကဒုံရင်ဖြစ်တတ်တယ်။ဒါတွေကိုအထူးသတိထားမှဖြစ်ပါလေ။ဒါကြောင့်ဝိရိယထားပါအဲ့ဒီလိုညနေဘက်တွေမအိပ်စမိပါစေနဲ့မမေးစမိပါစေနဲ့တောက်ကြချိုကိုအဖြတ်စည်းမခံမိပါစေနဲ့အရင်အရေးကြီးပါတယ်မိမိဘဝမှာကြီးပွားချမ်းသာခြင်းရင်တော့အဲ့ဒါတွေကိုရှောင်ရမှာဖြစ်ပါတယ်ဒါတွေဆိုရင်ကိုယ့်ရဲ့ဘဝအဟောက်အဆက်ဆက်ကတိုက်တဲ့ငကားတွေဟာကိုယ့်ကိုကူညီလာပါလိမ့်မယ်ကိုယ့်ဘဝလည်းတစ်ဆင့်ပဲတစ်ဆင့်မြင်မာတိုးတက်လာပါလိမ့်မယ်တိုက်ချစ်လူချင်းနဲ့ချစ်ဖြစ်ပြီးဘဝမှာကံကောင်းခြင်းနဲ့ကိုယ်စီရောက်လာပါလိမ့်မယ်လို့ပြောခြင်းပါတယ်